အမျိုးတို့မင်္ဂလာပါဗျရသစုံမြန်မာမှာကြိုးစိုးနှုတ်ခွန်းဆက်တာလိုက်ပါတယ်ဒီနေ့မျှဝေတင်ဆက်ပေးမှာကတော့ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်သမ္မတဦးမင်းအောင်လှိုင်ရုရှားဖက်ဒရေးရှင်းနိုင်ငံသမ္မတမစ္စတာဗလာဒီမာပူတင်နဲ့တွေ့ဆုံဆွေးနွေးသည့်အောင်မြင်မှုကိုထင်ရဲ့ရှင်းပြချက်လေးကိုအတူတူနားထောင်ကြည့်အောင်ဗျနိုင်ငံသားသတင်းထားတဲ့ရေးသားချက်တွေကြောက်ခန်းလေးတွေမျိုးလောင်နေကြလားလောင်ရမယ်နော်အဲ့တော့ပြည်ပြိုးရင်းနေစစ်ပြည်ပြီးပကံစည်းခွေးမောင်းတဲ့ကောင်လေးနီပိန်းတိုက်အရာရာကိုဆဲဆူရိုင်းတဲ့ကြီးနေပုတ်ချစော်ကားကြီးနေနဲ့ပြောတတ်တယ်မင်းတို့အရှုံးသမားတွေပေါ့ကွာအရှုံးသမားတွေရလက်ကအဲ့ဒါပဲနော်အရာရာကိုဆဲဆူရိုင်းတဲ့ကြီးနေပုတ်ချစော်ကားကြီးနေပြောတတ်တဲ့အရှုံးသမားတွေရလက်ကမင်းတို့လောင်စမ်းအဲ့ဒါပဲနော်မင်းတို့ရဲ့ရလက်ကအဲ့ဒါမင်းတို့ရဲ့အဖေအဲ့ဒါပဲအဲ့တော့အခုလက်ရှိသတင်းစာတွေနိုင်ငံသတင်းစာတွေဖတ်ဖတ်ချက်ရဒီမော်စကိုရဲ့ယုံကြည်စိတ်ချအဆုံးနဲ့တစ္ဆာရှိဆုံးခိုင်မာဆုံးမိဘနိုင်ငံဟာအရှိတောင်အာရှမှာမြန်မာတနိုင်ငံပဲရှိတယ်မြန်မာတနိုင်ငံပဲရှိတယ်ဟုတ်ပြီနော်အဲ့ဒါ China တို့အိန္ဒိယတို့ကလည်း၎င်းနဲ့စီးပွားရေးကမဟာမိတ်နိုင်ငံတွေဆိုပေမဲ့လေပြိုင်ဘက်တွေနော်မော်စကိုရဲ့စိတ်ချအဆုံးယုံကြည်ရဆုံးတစ္ဆာရှိဆုံးခိုင်မာဆုံးမိဘနိုင်ငံမြန်မာတနိုင်ငံပဲရှိတယ်နော်မှန်တယ်အဲ့တော့တန်တမန်ဆက်ဆံမှုပေါ့ရသစုံမြန်မာ YouTube Channel လေးမှာနေ့စဉ်သတင်းအကြောင်းအရာများနဲ့စိတ်ဝင်စားစရာအဖြစ်အပျက်များကိုပုံမှန်တင်ဆက်ပေးမှာမို့ Channel လေးကို Subscribe လုပ်၍စောင့်ကြည့်နိုင်ပါတယ်ချစ်တဲ့အမျိုးတို့ကြီးနိုင်ငံတကာဆက်ဆံမှုအဲ့တော့နိုင်ငံတကာတန်တမန်ဆက်ဆံမှုမှာမင်းတို့ပြည်ပြင်းဝရမ်းစစ်ပြေးတွေပကံစည်းခွေးမောင်းတဲ့ကောင်တွေကဟာလိုင်းမော်တွေမှာပြောကြတာညီမကမသိရင်ညီမလက်ရှိအခုအစိုးရကလူရမသွင်းခံရတယ်လို့ဘာလို့ညာလို့နဲ့နီပိန်းတွေကိုဂျင်းထဲတာပေါ့ဟုတ်ပြီလားအဲ့တော့ဗီဒီယိုအန်3ပြီးပယ်ချရတဲ့စူပါပါဝါနိုင်ငံကြီးအင်အားကြီးတဲ့စူပါပါဝါနိုင်ငံကြီး3နိုင်ငံကိုအဲ့ကလေးကောက်ထည့်တာလားနော်အဲ့ကလေးကောက်ထည့်တာလားခုကမ္ဘောဒီးယားပြည်နေပြီမင်းတို့လောင်းအောင်မယ်နော်တဲ့နော်ကမ္ဘောဒီးယားသမ္မတကြီးလာဖို့တော့ပြည်နေပြီဟိုမှာအဲ့ဒါရလက်ကအဲ့ဒါပဲမင်းတို့ရေရောဆဲဆိုရိုင်းကြီးတွေပုတ်ချစော်ကားကြီးတွေပြောတဲ့အရှုံးသမားတွေရလက်ကအဲ့ဒါပဲနော်အဲ့ဒါပဲရိုင်းတာမခက်ပါဘူးအဲ့တော့မိမိခေါင်းဆောင်မိမိချစ်မြတ်လို့ရင်ဘယ်လိုမျိုးအယောင်တင်ပေးရမလဲဘယ်လို sporting ပေးရမလဲအဲ့ဒါအင်မတန်အရေးကြီးတယ်ဟုတ်ပြီလားအဲ့တော့နိုင်ငံကောင်းကျိုးပြုလုပ်နေတဲ့ဘယ်ခေါင်းဆောင်မဆိုပေါ့ငါတို့မရိုင်းပါဘူးဒီနေ့ချိန်ဒီအောင်ဆန်းစုကြည်လို့ပါဇက်ကမခေါ်ဘူးဒေါ်အောင်ဆန်းစုကြည်အဲ့တော့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ကြီးပါနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ကြီးဒေါ်အောင်ဆန်းစုကြည်နိုင်ငံခြားရေးဝန်ကြီးဒေါ်အောင်ဆန်းစုကြည်ဒါပဲဟုတ်ပြီလားအသွင်မတူမြင်မတူလို့ဆိုပြီးတော့ရှဲဆိုမရိုင်းတိုင်းငါတို့ဘာကြောင့်လဲငါတို့ရဲ့ခေါင်းဆောင်တွေငါတို့ရဲ့အဖွဲ့အစည်းငါတို့မူပြီးတိုင်းမိဘတွေကွာပုံရိပ်ကိုထိခိုက်မှဆိုလို့တန်ဖိုးရှိရင်တန်ဖိုးထားတတ်ကြတယ်ချစ်တာနဲ့နှစ်တာလည်းမတူမိမိမွေးထားတဲ့သားသမီးတယောက်ကိုလည်းချစ်တာနဲ့နှစ်တာလည်းမတူချစ်ရင်ဆုံးမဟာလားကလေးကဆဲဆိုရိုင်းတိုင်းနေချစ်စရာလေးဆိုလက်ခုပ်ဝိုင်းတည်နေတာချစ်တာမဟုတ်နှစ်တာဟုတ်ပြီလားမသိအဲ့အရာရာကိုဆဲဆိုရိုင်းတိုင်းကြီးပု္ပ္ပစာစော်ကားလေးတွေပြောတဲ့အရှုံးသမားတွေရလက်ကအဲ့ဒါပဲနော်တကယ်စူပါပါဝါနိုင်ငံကြီးအင်အားကြီးတဲ့နိုင်ငံ၃နိုင်ငံကိုအိတ်ကလေးကောက်ထည့်လာတာအချင်းတော့မဟုတ်နော်နိုင်ငံသတင်းဌာနရေးသားပေါ်ကြည့်တော့ကြည့်လိုက်ဟုတ်ပြီနော်